လုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ The Life အခုတော့ညလုံးနဲ့နေပြီးတော့သခင်ယေရှုခရစ်တော်ဖခင်ရဲ့နာမတော် night မင်္ဂလာပါလို့အားလုံးကိုကျေးဇူးတင်ပို့ဆက်ပါတယ်အခုကျွန်တော်တို့နားထောင်နေတဲ့အစီအစဉ်လေးကတော့နှုတ်ကပတ်တမချမ်းစာတော်မြတ်ကိုကျွန်တော်တို့အစဉ်အတိုင်းလေ့လာခြင်းအစီအစဉ်ဖြစ်ပါတယ်ကျွန်တော်ရဲ့အစီအစဉ်မှာတော့ဖြင့်တမန်တိချမ်းစာတော်မြတ်ချမ်းစာတော်တစ်ခုဖြစ်တဲ့တမန်တော်ဝတ္ထုကိုကျွန်တော်တို့အခန်းကြီး1အပိုင်းငယ်1ကနေပြီးတော့စတင်လေ့လာခဲ့တာအခုဆိုလို့ရှိရင်ကျွန်တော်တို့တမန်တော်ဝတ္ထုအခန်းကြီးနဲ့ပြီးခဲ့တဲ့အပတ်ကဆိုရင်အပိုင်းငယ်19ကနေပြီးတော့ကျွန်တော်21ချီကိုကျွန်တော်လေ့လာခဲ့ပြီးဖြစ်ပါတယ်ဆိုတော့ဒီတစ်ပတ်မှာတော့ကျွန်တော်တို့အပိုင်းငယ်22ကနေစတင်ပြီးတော့ကျွန်တော်တို့လေ့လာပေါ့ဖို့ရန်အတွက်ပြင်ဆင်ထားပါတယ်ကျွန်တော်တို့ရဲ့ The Life Ministry ကနေပြီးတော့စီစဉ်တင်ဆက်နေတဲ့အစီအစဉ်လေးတွေကိုကျွန်တော်တို့ Facebook ပေါ်မှာ The Life Page မှာကျွန်တော်တို့နားထောင်ပြီးတော့ခွန်အားယူလို့ရတယ်လို့မျိုးပဲကျွန်တော်ရဲ့အစီအစဉ်လေးတရားဟောချက်ဒီဓမ္မသချင်းလေးစသဖြင့်ဒီအကြောင်းအရာတွေအားလုံးကိုကျွန်တော်က YouTube channel ပေါ်မှာပဲဖြစ်ဖြစ် Viber channel ပေါ်မှာပဲဖြစ်ဖြစ် Telegram channel ပေါ်မှာပဲဖြစ်ဖြစ်ကျွန်တော်တို့အတီးတီးနားထောင်လို့ရတယ်ဆိုတဲ့အကြောင်းကိုလည်းဒီညမှာနည်းနည်းပေါ်ပြလိုက်ပါတယ်ဒီတစ်ပတ်မှာတော့ဖြစ်ကျွန်တော်တမန်တော်ဝတ္ထုအခန်းကြီး2အပိုင်းငယ်22ကနေပြီးတော့ကျွန်တော်တို့စာပြဝင်ပြီးပြင်ဆင်ထားပါတယ်ပြီးခဲ့တဲ့ဘက်ကကျွန်တော်ပြောခဲ့သလိုမျိုးပဲတမန်တော်ဝတ္ထုအခန်းကြီး2မှာဒါရှင်ပေထုရဲ့တရားဟောချက်ကိုကျွန်တော်ကနားထောင်နေကြဖြစ်ပါတယ်ဆိုတော့ကျမ်းစာထဲမှာဆိုအများသောအားဖြင့်တော့ကျွန်တော်ဆိုအများနဲ့စဉ်းစားမြင်သခင်ယေရှုကတရားဟောတော်မူပြီးလို့ပဲအများသောအားဖြင့်ရေးရပါဘူးသခင်ယေရှုရဲ့တရားဟောချက်အစအဆုံးရေးတယ်ဆိုတာအဲ့လိုမျိုးမရှိဘူးเนาะအခုဒီမှာတော့ဟိုသခင်ယေရှုရဲ့တန်နေခြင်းတွေကိုသူတပည့်တော်တွေကခရစ်ဝင်ကျမ်းထဲမှာဒီမှတ်တမ်းတင်နေဆိုပေမဲ့လည်းအစအဆုံးသဘောမျိုးမရှိဘူးဒါပေမဲ့ဒီတမန်တော်ဝုဒ္ဓအခန်းကြီး2မှာတော့ပေထုရဲ့တရားဟောချက်အကြောင်းကိုကြတော့တိတိကျကျပြပြဆိုလို့အမှတ်တမ်းတင်ထားတယ်ဆိုတော့ကျွန်တော်ဒီညမှာတွေ့မြင်နိုင်ပါတယ်အဲ့တော့အပိုင်းငယ်22ကိုစပါမယ်ဤသီလလူတို့ငါစကားကိုနားထောင်ကြတော့သင်တို့သိကြသည့်အတိုင်းနာဇရက်မြို့သားယေရှုသည်ထူးဆန်းသောတကောနမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုသင်တို့တွင်ပြုတော်သောအခွင့်နှင့်ဖျားသခင်ပေးတော်မူသောတသက်တည်းကိုရတော်သူဖြစ်၏ဆိုတော့ဒီမှာသူရဲ့ audience ကိုကျွန်တော်စပြောပါမယ်ဆိုတော့ပေထုဘုသူ့ကိုတရားဟောတာလေဟလားဒီချိန်ဒီကာလဟာဤဒေလာလူမျိုးတွေအတိုင်းတိုင်းပြပြမှာရှိကြတဲ့ဤဒေလာလူမျိုးတွေယေရုရှလင်မြို့မှာလာရောက်စုဝေးနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီရှင်ပေတုဟောကြားတဲ့တရားဟောကြားတဲ့ပရိသတ်ရဲ့ဥဒိယာဒီဤဒေလာလူမျိုးအများစုဖြစ်တယ်ဒီတက်ထပ်ပြီးတော့ပြောမယ်ဆိုတော့ဤဒေလာလူမျိုးတွေမှာအဘာသာတရားကိုကန့်ဆိုင်သောဤဒေလာလူမျိုးများဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒီချိန်ဒီကာလမှာယေရုရှလင်ဘိတ်မတော်ကိုလာပြီးတော့ဟလာဖျားမှုလာရမယ်ဆိုတာကိုတည်တည်ချာချာတတ်တတ်မှတ်မှတ်နဲ့လာငွေကုန်ကြေးကြခံမိမိတို့ရဲ့အချိန်အာရုံပြီးပြီးတည်ချာလာခဲ့တဲ့လာကြတဲ့ဤတည်တာလူမျိုးတွေဖြစ်ပါတယ်အဲ့တော့ဘာသာရေးရာကိုင်းဆိုင်နေဆိုတော့ဓမ္မဟောင်းကျမ်းစာကိုကောင်းကောင်းမွန်မွန်ဖတ်ကြားတဲ့ဟလာအိမ်မှာဖျားတရားကြောင့်အမြဲတမ်းပြောတယ်အဲ့လိုမိသားစုကလူတွေလာကြတဲ့ပွဲဖြစ်တဲ့အတွက်ကြောင့်မလို့ပေထုရဲ့တရားဟောပရိသတ်ဥဒိယာလူတွေဒီဒီလိုလူမျိုးတွေဖြစ်တယ်ဆိုတာပထမဆုံးအနေနဲ့နားလည်နိုင်ပါတယ်။တော့သင်တို့သိကြသည့်တိုင်းနာဇရက်မြို့သားယေရှုသည်ထူးဆန်းသောတကောနမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုသင်တို့တွင်ပြုတော်သောအခွင့်နှင့်ဖျားသခင်ပေးတော်မူသောတသက်ပြုရသောသူဖြစ်တယ်လို့ပြောပါ။အဲ့မှာသူကဆက်ပြီးတော့သခင်ယေရှုခရစ်တော်ဘုရားကိုဒီအပရိသတ်အပေါင်းနဲ့မိတ်ဆက်ပေးပါ။ဆိုတော့မိတ်ဆက်တဲ့အခါမှာပထမဆုံးမှာအပိုင်းနှစ်ခုကိုသူကဒီအခန်းငယ်20နှစ်မှာပြောပါ။ဒီခုကတော့လာမိတ်ဆွေတို့သိတဲ့အတိုင်းပဲဟလာထူးဆန်းတဲ့တကူနမိတ်လက္ခဏာအံ့ဩဖို့ရာကိစ္စတွေကိုဤသီလတိုင်းနိုင်ငံမှာဒီနာဇရက်လူသားယေရှုဆိုတဲ့လူကပြုခဲ့ပြီးပြီနောက်တစ်ခုသူကနေပေါ့အဲ့ဒါကတော့လူတွေကြားပြီးသားလို့ဒီ၃နှစ်တွင်မှာသခင်ယေရှုခရစ်တော်ပြဤသီလတိုင်းနိုင်ငံအသီးသီးကိုလှည့်လည်ပြီးတဲ့အခါမှာတရားဟောခြင်းမှုပြုတယ်ကုသခြင်းမှုပြုတယ်ဟလာနမိတ်လက္ခဏာတွေပြုဒါတော့မတွေ့မွေးရင်တော့မှလူတွေကသတင်းကိုကြားထားပြီးသားဖြစ်ပါဒါမဲ့ရှင်ပေထုကဒီနေရာမှာဒုတိယအချက်တစ်ခုနဲ့ပူပေါင်းပြီးတော့တခင်ရှုခွတ်တော်ဖျားကိုဒီလူပရိသတ်တွေတည်အောင်မိတ်ဆက်ပေးတဲ့သဘောရှိတာအဲ့ဒါကတော့ဖျားတခင်ပြီးတော်မူသောတတ်တည်ရသောသူဖြစ်တယ်လို့ပြောပါတယ်ဆိုလိုချင်တာဒီလူကဖျားတခင်စီရလာဒါမှမဟုတ်ဖျားတခင်စေလွတ်တဲ့သူဖြစ်တယ်ဆိုတော့ပြောချင်တာအဲ့တော့ဤသေးလာလူမျိုးတွေကဖျားတခင်စေလွတ်ဖို့ရန်တော့လူကိုစောင့်မျှော်နေတယ်ဆိုတာမဇာယပဲဖြစ်ပါမြေရှိရပဲဖြစ်ပါအဲ့တော့သူဝိုက်တော်နီးလဲအဖြစ်ရှင်ပေထုကဒီပုဂ္ဂိုလ်ဟာနာဇရက်မြို့သားယေရှုဟာ
ငါတို့တွေစောင့်မျှော်နေတော့နေရှိရဘုရားသခင်စီကနေပြီးတော့ဟိုစေလွတ်ခြင်းကိုခံရတော့သူဖြစ်တယ်ဆိုတာမျိုးကိုဒီညမှာစတင်ပြီးအမိဆက်ပါအပိုင်းငယ်23ကိုဆက်ပါမယ်ဘုရားသခင်ပြဋ္ဌာန်းတော်မူသောအလိုတော်အဖြစ်၎င်းအနာဂတန်တဉာဏ်တော်အဖြစ်၎င်းအနှံ့ခြင်းကိုခံသောသူယေရှုကိုသင်တို့သည်ဖမ်းဆီး၍မတရားသောသူလည်းဖြစ်လောဘကတိုင်နဲ့ရရွေးပုံမြင်ကြပြီဆိုဒီမှာလည်းပြောပါတယ်နော်အဲ့ဒီယေရှုကိုမတရားဖမ်းဆီးတယ်ဘုရားတင်စီပုံမှာမရှိဘူးเนาะတခင်ရှုဘုရားလွန်ကျူးတဲ့ပုံမှာဘာပါရှိလဲဘာမှမရှိเนาะဘုရားသခင်ကိုလွန်ကျူးတယ်လို့ဇတိဇတုကေရေဖာရိရှဲတွေကအဝိုင်းဝန်းပြီးတော့ဆွဆွဲတဲ့အကြောင်းညာပဲရှိပါတယ်အဲ့တော့ယောမဥပ္ပရိရတော်မှာတခင်ရှုကိုတည်တံစီမံဖို့ရန်အတွက်မဖြစ်နိုင်တဲ့အတွက်ကြောင့်လို့ဟိုပုံကြည့်ပြီးလဲမင်းကိုယ်တိုင်းလက်စည်းပြီးတော့ငါမစီရင်ဘောတော့ဟိုသူ့ကိုအပြစ်စီရင်စရာတစုံပြားအပြစ်လာယောမအင်ပါယာအုပ်ချုပ်တဲ့အတိုင်းကြီးအပြင်မှာလာယောမအင်ပါယာတတ်မှတ်ပြဌာနကကွန်စတီကျူရှင်းနဲ့ညီညွတ်တဲ့ဖန်ဆင်းမှုမျိုးဟလာအပြစ်ဒဏ်ပေးမှုမျိုးကမလုံနိုင်တဲ့အတွက်သူကလက်ဆေးပြီးတော့သူကနောက်ဆုတ်ပါတော့ဒါကိုဆက်ပြီးတော့လုပ်တဲ့သူကဒီဤဒေတာလူမျိုးဖြစ်ပါဒါကြောင့်မို့အပိုင်းငယ်23မှာလည်းတင်လို့ဆိုတဲ့စကားလုံးကိုဒီညမှာပြောပါတယ်နော်တင်လို့ဒီဖန်ဆီးပြီးမတရားသောသူတို့လည်းဖြစ်လောဘကတိုင်ကရိုက်ပြီးပြုတ်မြင့်တယ်လို့ပြောပါအဲ့တော့အစောပိုင်းမှာကျတော့ဘာပြောလဲဆိုရင်ဘုရားသခင်ပြဋ္ဌာန်းတော်မူသောအလိုတော်အဖြစ်၎င်းဆိုတာ the knowledge of God ဘုရားသခင်ပြဋ္ဌာန်းတော်မူသောအလိုတော်အဖြစ်မှာဘုရားသခင်ဉာဏ်ပညာတော်ဘုရားသခင်ရဲ့အသိတော်အဖြစ်เนาะအနာဂတန်တဉာဏ်တော်အဖြစ်၎င်းဟုတ်လားဆိုတော့ရှင်ပေတုကဒီကိစ္စကိုပုံမှန်သိတယ်သခင်ယေရှုတော်ဘုရားလောကကိုဆင်းကြွလာတယ်ဆိုတာလေဘုံစားရင်မဟုတ်တော့ဘူးရောက်ချင်လို့ရောက်တာဘုလွန်ခဲ့တဲ့နှစ်ပေါင်းများစွာဟိုးဓမ္မဟောင်းကျမ်းထဲမှာပရောဖက်တွေကအနာဂတ်ဉာဏ်နဲ့ကြိုတင်ပြီးတော့ဟောကြားထားတဲ့အကြောင်းအရာတွေပြည့်စုံခြင်းဖြစ်တယ်ဆိုတာကိုလည်းဒီညမှာဓမ္မဟောင်းကျမ်းစာများစွာဖတ်ရှုလေ့လာထားတဲ့ဤဒေတာလူမျိုးတွေကိုရှင်ပေတုကသိစေခြင်းနဲ့တို့ကြောင့်ဒီစကားမျိုးပြောပါတယ်ဟလာဘုရားသခင်ပြဋ္ဌာန်းတော်မူသောအလိုတော်အဖြစ်၎င်းအနာဂတန်တဉာဏ်တော်အဖြစ်၎င်းဆိုတော့အဲ့တော့သခင်ယေရှုခရစ်တော်ဘုရားရောက်ရှင်လို့ရောက်လာတယ်လို့မဟုတ်ဘူးဘုရားသခင်ရဲ့အလိုတော်အားဖြင့်ရောက်ရှိလာတဲ့လူဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းဒီညမှာပို့ပြီးတော့မြင်စေရဲဆိုတော့ကျွန်တော်နားလည်သဘောပေါက်လို့ရပါဘူး။ပိုင်းညာ24ထိုသူကိုသိခြင်းဝေဒနာသည်အစဉ်ချီနှောင်းချုပ်ကံ၍မဖြစ်သည်နှင့်ထိုဝေဒနာကိုဘုရားသခင်သည်ချုပ်ပယ်၍ထားမြောက်စေတော်မူသည်။ပိုင်းညာ24မှာကျတော့ဒီတရားဟောချက်ကသခင်ယေရှုအကြောင်းမပြောတခြားပါအကြောင်းမပြောပြထူးอ่ะအဲ့တော့အပိုင်းညာ24ကြောင်းမှာတော့ပထမတစ်ချက်ပြောတော့တည်ခြင်းတရားကသခင်ယေရှုခရစ်တော်ဘုရားကိုတဲ့သူ့ကိုဆိုတော့ယေရှုခရစ်နာဇရက်မြို့သားယေရှုခရစ်တော်ဘုရားကိုအစဉ်ချီနှောင်ချုပ်တိုင်ရမဖြစ်နိုင်ဘူးねဆိုတည်ခြင်းတရားကဒီလူကိုချုပ်တိုင်လို့အုပ်ဆိုးလို့မရဘူးဆိုတော့ပြောပါတော့ဒါဟိုတခြားတလန်းအနေနဲ့ပြောမှဆိုရင်ဒါတေချင်းမြစ်စုနံကိုအောင်မြင်တဲ့သူဖြစ်တယ်လို့တော်ဝိုက်တော်နီးလန်းနဲ့ရှင်ပေထုရဒီညမှာနားလည်သဘောပေါက်စီတာဖြစ်ပါတယ်။ဟိုတေချင်းဝေဒနာသည်အစဉ်ချီနှောင်ချုပ်ကံ၍မဖြစ်ဘူး။တေချင်းတရားကသူ့ကိုအောင်မြင်အောင်လုပ်လို့များသူသည်တေချင်းတရားကိုအောင်မြင်တော့သူဖြစ်ပါတယ်လို့ဒီညမှာပြောပါတယ်အဲ့တော့အပိုင်းငယ်24မှာပဲဆက်တာကတော့ထိုဝေဒနာကိုဘုရားသခင်ကချုပ်ပယ်၍ထားမြောက်စေတော်မူဘူး။အဲ့တော့အဲ့ဒီဝေဒနာကိုဘုရားသခင်ကချုပ်ပယ်ပြီးတဲ့အခါမှာတဲ့ထားမြောက်စေပြီးတော့အတ္တကပြန်ပြီးတော့ရှင်ပြန်စေတယ်။ဟာအတ္တတစ်ခါပြန်လည်ပြီးတော့ရရှိစေတယ်ဆိုတော့ဒီညမှာရှင်ပြည်တိကအနေပြီးတော့ဒီဤဒေတာလူမှုကိုတခြားရှုပ်တော်ဘုရားနဲ့ပတ်သက်ပြီးတော့ပြောပါအဲ့တော့ကျွန်တော်ဖတ်သွားတဲ့အပိုင်းငယ်20နဲ့24မှာဆိုရင်ရှင်ပေထုရဲ့တရားဟောချက်ကိုကျွန်တော်ကြည့်တဲ့အခါမှာသူကအင်မတန်ရိုးရိုးရှင်းရှင်းနဲ့ဒီသူပြောရမယ့်အချက်အလက်တွေသခင်ရှုခွတ်တော်ဘုရားနဲ့ပတ်သက်တဲ့အချက်အလက်တွေအားလုံးကိုသူကဒီမှာကြိုးစားပြီးတော့သိသိချာပြောနေတယ်ဆိုတော့ကျွန်တော်တို့နားလည်သဘောပေါက်နိုင်ပါလိမ့်မယ်။25ကိုဆက်ပါထိုသူကိုအကြောင်းပြုလဲဒါဝိမင်းကငါသည်ထာဝရဘုရားကိုအစဉ်မပြတ်မျက်မှောက်ပြု၏အကြောင်းမူကားငါလက်ရခံ၌တည်ရှိတော်မူသည်ဖြစ်၏ငါသည်လှုပ်ရှားခြင်းမရှိရ
ဆိုတော့အဲ့ဒါကကြတော့ကျွန်တော်အစတော့ကျွန်တော်ဒီကိစ္စကိုကျွန်တော်ပြောခဲ့ပါတယ်ပေတရုရဲ့ audience ကိုခေါ်တဲ့သူတရားဟောတဲ့ခါမှာရည်ရွယ်တဲ့ပရိသတ်ကဘယ်လိုပရိသတ်မျိုးလဲဆိုတော့ရှင်ပေတရုကပေါင်းကြည့်တယ်ဟုတ်လားဒီလိုဒီချင်းခါမျိုးမှာယေရုရှလင်မြို့ကိုလာတဲ့လူကဣသရေလမျိုးဘုရားတရားယူတည်ကမ်းဆိုင်နေဓမ္မဟောင်းကျမ်းစာတွေကိုတည်တည်ချာချာဖတ်ရှုလေ့လာတဲ့သူတွေဖြစ်တယ်ဆိုတာကိုရှင်ပေတရုကကောင်းကောင်းသိတယ်ဒါကြောင့်မလို့အပိုင်ငယ်25ရောက်တဲ့ခါမှာသူ့ရဲ့တရားဟောချက်ကဘယ်ညာကိုချုပ်ွေသွားလဲဆိုရင်ကျမ်းစာကိုတတ်တည်ပြုမှုရဲ့မတူရဲ့တရားဟောချက်ကိုချုပ်ွေသွားထို့သူကိုအကြောင်းပြုရဲ့အဲ့တော့23 24 25မှာလာနာဇရက်မြို့သားယေရှုဆိုတာနမိတ်လက္ခဏာတွေပြတယ်ဘုရားသခင်စီကလာတယ်ဟာဘုရားသခင်ရဲ့ပြဋ္ဌာန်းတဲ့အလိုတော်အဖြစ်အနာဂတန်တညံတော်အဖြစ်ဟလာသင်တို့တပ်လိုက်တဲ့ယေရှုအဲ့ဒီကိုတည်ခြင်းတရားကအစဉ်ချုပ်ကံလို့မရဘဲနဲ့ဘုရားသခင်ကသူ့ကိုတည်ခြင်းကနေရှင်းပြန်ထားပြန်အဲ့ဒီလူရဲ့အကြောင်းငါစဉ်းစားတဲ့အခါမှာငါပါတဲ့ကျမ်းစာကိုပို့ပြီးတော့ဖတ်မိတယ်လို့ဒီညမှာအပိုင်ငယ်25မှာရေးပါတယ်ဘယ်လိုရေးလဲဆိုထိုးသူကိုအကြောင်းပြုလျက်ဒါဝိမင်းကြီးကဒါဝိမင်းကြီးကဘယ်မှာပြောမှာဒါဝိမင်းကြီးကဟိုဆာလံကျမ်းထဲမှာပြောဟောဆာလံကျမ်းကိုသူကပြန်ပြီးတော့ညွှန်းတာเนาะဒါဝိမင်းကြီးကတဲ့ဘယ်လိုပြောလဲဆိုငါဒီထာဝရဘုရားကိုအစင်မပြတ်မျက်မှောက်ပြပြီးအကြောင်းသူကငါလက်ရဘက်၌တည်ရှိတော်မူပြီးဖြစ်ပြီးငါဒီလှုပ်ရှားခြင်းမရှိအား26ထို့ကြောင့်ငါစင်မျိုးမိသားရခြင်းငါဝိညာဉ်ဤရှင်နိုင်ခြင်းရှိ၏ထို့မှတစ်ပါးငါအသားကိုမျောလင်းလျက်ခြင်းကိုလည်းဤအကြောင်းသူကကိုတော်သည်အကျိုးဤဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မူကိုတော်ဤတန်ရှင်သောသူအားလည်းပုပ်ဆက်ခြင်းကိုရှိစီတော်မူပဲလျက်အသက်ရှင်ခြင်းလမ်းကိုပြမှန်မှုလေးဤမျက်နာတော်ကိုဖူးမြင်ရသောအပြင်ဝမ်းမြောက်သောစိတ်နှင့်အကျွန်ုပ်ကိုပြည့်စုံစေတော်မူလေးဤဟုဒါဝိဒ်ဆိုသည်ဆိုတော့ဒီနေရာမှာအပိုင်းနဲ့25 26 29 28အဲ့ဒီအပိုက်တွေအားလုံးတော့ဖြောက်မှာရှင်ပေထုဟာတရားဟောနေနေလာတဲ့အပိတ်တပေါင်းကိုဘယ်လိုသူကပြန်ခေါ်ရလဲဆိုရင်ဓမ္မဟောင်းကျမ်းစာတွေရှိပြန်ခေါ်ရတယ်။ဓမ္မဟောင်းကျမ်းစာတွေတဲကမှဘယ်လိုခေါ်ရလဲဆိုရင်စာလံကျမ်းကိုခေါ်ပါ။ဒါကြောင့်သူကဒါဝိမင်းကြီးအကြောင်းဒီနေရာမှာပြောတယ်။စာလံကျမ်းဒီဟလာများစွာသောစာလံကျမ်းတွေရှိတဲ့နေရာမှာဟိုအများစုဟာဒါဝိမင်းကြီးကိုယ်တိုင်စီရေးသားတဲ့စာလံကျမ်းတွေများပါတယ်။အထူးသဖြင့်ဒီနေ့ဒီတရားဟောချက်ကိုဟောနေတဲ့အချိန်မှာတမန်တော်ကြီးပေတရုမှတ်သားပြီးတော့ဟလာကုတ်လုတဲ့ကျမ်းစာဒီဓမ္မဟောင်းကျမ်းစာမှာပါတယ်စာလံကျမ်းအခန်းကြီး16ဖြစ်ပါတယ်အတိအကျပြောရမယ်ဆိုရင်စာလံကျမ်းအခန်းကြီး16အပိုင်ငယ် 8 ကနေပြီးတော့ 17 ကိုသူကဒီနေရာမှာပြန်ပြီးတော့ကိုးကားတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့တွေ့မြင်တာအဲ့တော့စဉ်းစားကြည့်အောင်လာတဲ့ episode အပေါ်မှာလူတို့သူတို့ဓမ္မဟောင်းကျမ်းစာကိုပဲဖတ်နေတဲ့ဣသေလလူမျိုးတွေကိုမင်းတို့ရဲ့ဓမ္မဟောင်းဖတ်နေတဲ့ဓမ္မဟောင်းကျမ်းစာရဲ့ပြည့်စုံတဲ့လူတယောက်အကြောင်းကိုငါပြောပြအောင်မလို့ပြောတဲ့အခါမှာဓမ္မဟောင်းကျမ်းစာကိုမကိုးကားဆိုလို့ရှိရင်တော့ဒီလူတွေယုံနံကြအကြောင်းရှိဒါကြောင့်မလို့ရှင်ပေထုကဒါဝိမင်းကြီးရေးဆက်တည်ပုံးခဲ့တဲ့စာလံကျမ်းတွေကလာစာလံကျမ်းအခန်းကြီး16အပိုင်ငယ် 8 ကနေ 10 ကိုဒီအပိုင်ငယ် 24 25 26 29 28မှာတော့ကျွန်တော်သူကပြန်ပြီးတော့တရားဟောချက်တွေပြန်ပြီးတော့ကိုးကားမှုကိုပြုတယ်ဆိုတော့ကျွန်တော်တို့တွေ့မြင်နိုင်ပါတယ်အပိုင်းနဲ့ဆက်ကူဆက်ပါမြေကိုယ်တို့အမျိုးကြီးဖပြတော့ဒါဝိအကြောင်းငွန်ငါးကြီးတင်းတော့အတီလင်းပြောပြရတယ်ဒါဝိဒီတေဝိတင်းကြိုတော့တွင်းဒီယခုတိုင်အောင်မလို့နိုင်ရှိဒါဝိအကြောင်းပြန်ပြောမယ်နော်သူ့ရဲ့တရားဟောချက်တော့ဒါဝိကိုပါသူကထည့်ပြီးတော့တိဆောက်ပြီးလိုက်ပါနော်ဒါဝိကိုပြောမယ်ဒါဝိကတည်ပြီးလေတင်းကြိုပြီးတော့တွင်းဒီယခုတိုင်အောင်မလို့နဲ့ဆိုတော့ဒါဝိရဲ့အုပ်ကိုငါတို့သိနေကြတာပဲအပိုင်းနဲ့သုံးချက်ထိုးသူဒီမိမိအမျိုးနွယ်တွေကလူစားတရားပြီးခရစ်တော်ကိုဘုရားသခင်ထမြောက်စီမိပလင်တော်ပေါ်မှာတင်တော်မူမိကြောင့်ဒိဋ္ဌံကျင့်စုတော်မူသည့်အရာကိုပရောဖက်ညာအားဖြင့်တည်၍37ခရစ်တော်ဤထမြောက်ခြင်းကြောင့်ရည်မှတ်လျက်ထိုခရစ်တော်ဤစိတ်ဝိညာဉ်ကိုဗရကနိုင်ငံ၌ပြစ်ထားတော်မူအသားဒီလည်းပုပ်ဆက်ခြင်းသို့မရောက်အနာဂတန်တညာနှင့်ဟောလေ၏ခုနသူဖတ်ပြခဲ့တဲ့ကျမ်းစာကိုပြန်ပြီးတော့ပြောတာနော်အပိုင်ငယ်ဒီတမန်တော်တို့အခန်းကြီးနှစ်အပိုင်းငယ်29အကြောင်းကိုကိုတော်ဒီအကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံပြစ်ထားတော်မူကိုတော်ဤတန်ရှင်သောသူအားလည်းပုပ်ဆက်ခြင်းကိုရှိသေးတော်မူမူပဲလျက်တန်ရှင်အသက်ရှင်ခြင်းလမ်းကိုပြညွှန်တော်အဲ့တော့ဒီကျမ်းစာကိုကျွန်တော်ဖတ်ကြတော့ဒါဝိရေးထားတာဒါဝိကအကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံပြစ်ထားတော်မူဒါကျွန်တော်အသက်ရှင်ခြင်းလမ်းကိုပြမယ်ဆိုအဲ့ဒါဒါဝိမဟုတ်ဘူးဆိုတာဒီနေရာမှာပြန်ပြီးတော့ဒီ
ရှင်ဘေတုကနေပြောဣတိနာလူမျိုးပေါင်းပြန်ပြီးတော့ရှင်းပြအောင်ဒါဝိကသေပြီလေတဲ့သူကဇာတိလူပဲဒါဝိကနော်ဒါဝိကသေပြီးတော့တင်းကြိုပြီးတော့သူ့ရဲ့အုပ်ကိုယဟူဒာကငါတို့တည်နေကြတာပဲနော်ဒါပေမဲ့မိသူ့ရဲ့ဒါဝိရဲ့အမျိုးနွယ်တွေကလူစားတရားဖြစ်ခရစ်တော်ဆိုတဲ့လူကထမြောက်ပြီးတော့မိမိပြင်ပေါ်မှာအုပ်ဆိုးမဲ့အကြောင်းပရောဖက်ဉာဏ်အားဖြင့်တည်ပြီးတော့တဲ့ခရစ်တော်ကြီးထမြောက်ခြင်းကိုရည်မှတ်လျက်ခရစ်တော်၏စေဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မူအသားသည်လည်းပုပ်ဆက်ခြင်းသို့မရောက်အနာဂတန်တဉာဏ်နှင့်ဟောတယ်လို့ဒီညမှာတမန်တော်ကြီးရှင်ပေထူရတယ်သူရဲ့တရားဟောချက်ထဲမှာသူကဒါကိုထည့်ပြီးတော့ဟောကြားပေးပါတယ်အဲ့တော့ဓမ္မဟောကျမ်းစာကိုဖတ်ထားကြတဲ့ဣသေရလူမျိုးတွေအထူးသဖြင့်စာလံကျမ်းကိုကြည်ညာအောင်ဖတ်ထားကြတဲ့ဣသေရလူမျိုးတွေအားဖြင့်ရှင်ပေထူရဒီလူမျိုးရှင်းပြလိုက်တဲ့ဘောဩလာစာလံကျမ်းခန်းကြီး16အပိုင်ငယ်ရှင်းရနေလို့စက်တင်မှာပါနေတဲ့ဟာငါရဲ့ဝိညာဉ်ကိုဟာတင်းကြောင်းထဲမှာမထားဘူးပုတ်ဆက်အောင်မထားဘူးအသက်ရှင်ရင်းလမ်းကိုပြညုံမယ်ဆိုတော့လူဟာနောက်တစ်ချိန်မှာကြွလာမယ်မေရှိယာဒီဟူသောကယ်တင်နိုင်သောအရှင်ယေရှုခရစ်တော်ဖြစ်ကြောင်းကိုဟာဒီလူတွေနားလည်နိုင်ဖို့ရန်အတွက်တမန်တော်ကြီးပေတရုအကြီးညာမှာဟာပြောပြရဲဆိုတော့နားလည်အောင်30နှစ်ထိုးသူကိုဘုရားသခင်ထားမြောက်စေတော်မူဒီကိုငါတို့ရှိသမျှဒီတည်တည်ခံဖြစ်ကြတယ်ဒါလည်းတစ်ခုစဉ်းစားရတော့ဓမ္မဟောင်းကျမ်းစာအပြင်သက်တည်ထူတယ်မင်းတို့ဓမ္မဟောင်းကျမ်းစာကဖတ်နေတဲ့ရှင်ပြန်ထမြောက်မဲ့မေရှိယသူဖြစ်တယ်လို့ပြောနေမှာကပဲနဲ့အပိုင်ငယ်32မှာကျတော့ယေရှုကိုဘုရားသခင်ထမြောက်စေတော်မူဒီကိုမာလို့ရှိသမျှသက်တည်ခံဖြစ်တယ်လို့ပြောတယ်။ဘာဖြစ်ဆိုတော့လူ900ကသခင်ယေရှုခရစ်တော်ဘုရားကောင်းမှုပြန်လည်ပြီးတော့ဟိုကြွမြန်သွားတာကိုမြင်ခဲ့ကြရတယ်သူဖြစ်တယ်လို့အမှန်တော့ဘုရားရှင်မှာကျွန်တော်တို့ကတိတိကျကျမှတ်တမ်းတင်တာအားကြောင့်မလို့ငါတယောက်ပဲမဟုတ်ဘူးဒီလူ900ဟာမြင်ခဲ့ရတဲ့မျက်စိနဲ့ကိုယ်တိုင်မြင်ခဲ့ရတဲ့သက်တည်ဖြစ်ပါတယ်ဆိုတော့လေဒီညမှာသက်တည်ထူတယ်ဆိုတော့ကျွန်တော်တို့တွေ့မြင်နိုင်ပါတယ်အဲ့တော့အပိုင်းငယ်33ထို့သို့ဖျားသခင်ဒီလက်ရလက်တော်နဲ့ချိမြောက်ပုံဒီထို့သခင်ဒီဂရိတော်နဲ့ရှင်တော်တန်ရှင်သောဝိညာဉ်တော်ကိုသမီးတော်ထံ၌ခံပြီးဖြစ်၍သင်တို့သိမြင်ကြားရသောအရာကိုညွန်လောင်းတော်မူ34လေးဒါဝိဒ်သည်ကောင်းကင်ဘုရားတည်းသည်35တို့ရာတွင်ထာဝရဘုရားကသင်ယံသူတို့ကိုတင်းချေတင်ရမှာမချထားမိတယ်ငါလက်ရဘက်မှထိုင်နေလို့ဟုငါသခင်အားမိတ်တော်မူပြီဟုဒါဝိဒ်စကားရှိထို့ကြောင့်သင်တို့သည်လောကတိုင်းမှာကိုယ့်မြတ်သောယေရှုကိုဘုရားသခင်သည်ခရစ်တော်ရာ၌၎င်းအစိုးရသောအရှင်ရာ၌၎င်းခန့်ထားတော်မူသောဣသီလမျိုးပေါင်းအတက်အမှန်သိမှတ်ကြလောဟုပေတရုဟောလေ၏ဆိုတဲ့သူရဲ့တရားဟောချက်ကိုဒါကျွန်တော်ရဲ့တမန်တော်ဝုဒ္ဓအခန်းကြီးနှစ်အပိုင်ငယ်36မှာအဆုံးတော်မှာဆိုတော့ဒီတရားဟောချက်ကိုကျွန်တော်တို့ဒီနေ့အတူတူဖတ်ပြီးတော့နားထောင်တော့မှသခင်ယေရှုခရစ်တော်ဘုရားအကြောင်းပြောပြပါတယ်ပြီးရင်သူဒီဟာလောကကိုဘုရားသခင်ကြီးရဲ့လာတော်သူလောကကိုကယ်တင်တော်သူတည်ခြင်းမြင့်စုံမှုကိုအောင်မြင်တော်သူဖြစ်တယ်။အဲ့ဒီဓမ္မဟောင်းကျမ်းစာမှာဖော်ပြထားသောသူကလည်းဒါဖြစ်ပါတယ်။ဟလာငါတို့ဒီလည်းပဲသက်တည်ဖြစ်တယ်လို့ဖြစ်ပါလေဆိုတာမျိုးကိုအာဒီနေရာမှာဒါဝိကဣသေရလူမျိုးတွေကိုသခင်ရှုခွတ်တော်ဘုရားနဲ့ပတ်သက်ပြီးတော့သင်ချာနားလည်အောင်ရှင်းပြလေဆိုတာကျွန်တော်တို့ဒီနေရာမှာနားလည်သဘောပေါက်တယ်။ဒါကြောင့်မလို့ဒီတရားဟောချက်ကိုဖတ်တဲ့အခါမှာလည်းကျွန်တော်အများနဲ့ပြန်ပြီးတော့ဟိုတတိပေးစရာအကြောင်းဖြစ်ပါတယ်။ရှင်ဘေထုရဲ့တရားဟောချက်ကအင်မတန်ယုံရှင်ပါလေ။သို့တော်လည်းပဲဒါနားထောင်ကြတဲ့ဣသရီလအမျိုးသားပရိသတ်အပေါင်းတို့ကနားလည်သဘောပေါက်ရတယ်။ယုံရှင်နဲ့ဘောကကြီးမားသောအကျိုးကျေးဇူးကိုခံစားရတာကျွန်တော်တို့နောက်ပိုင်းမှာဆက်ပြီးလေ့လာတွေ့ရမှာဖြစ်ပါတယ်။ဆိုတော့ဒီတရားဟောတော့သခင်ရှုခရစ်တော်ဘုရားအကြောင်းကိုပဲယုံရှင်ရှင်နဲ့အတိတ်တွေရှိရှိဟောခြင်းဟာတမန်တော်ကြီးပေထုရဲ့တရားဟောနည်းစနစ်ကိုကျွန်တော်တို့ကလက်လျှောက်ခြင်းဖြစ်တယ်ဆိုတော့လေဒီညမှာပို့ပြီးတော့ကျွန်တော်နားလဲသဘောပေါက်ရပါတယ်။ဒါကြောင့်မချစ်စွာသောညီကိုမောင်မတို့ဟာကျွန်တော်တို့တရားဟောတာကျွန်တော်တို့တက်တည်ခံတာကျွန်တော်တို့ဘုရားကျောင်းမှာပေါင်ဆက်ခဲ့တဲ့အမှုအရာတွေအားလုံးရဲ့ဥတည်ရာသည်ယေရှုခရစ်တော်ဘုရားဖြစ်ပါတယ်။ကျွန်တော်တို့ဘုရားကျောင်းမှာတပြည့်စည်းလာလဲလာလာကျွန်တော်ဘုရားကျောင်းမှာအလှူငွေလာထဲလာလာဘုရားကျောင်းရဲ့အစီအစဉ်မှာကျွန်တော်တက်နိုင်တဲ့များလာပါဝင်တာလာကျွန်တော်တက်တည်ခံပါလားတချင်းဆူပါလားတရားလေးတနာဟောကြားမှာကျွန်တော်တို့အစိတ်ပိုင်းအသီးသီးမှာကျွန်တော်တို့တတ်နိုင်သမျှကျွန်တော်တို့တာဝန်ကျရလုပ်တိုင်ဆောင်ရွက်နေကြတာပဲမဟုတ်ဘူးလားသို့တော်လည်းပဲအရာတွေအားလုံးရဲ့အဓိကရည်ရွယ်ချက်ဒီနေ့ကျွန်တော်တို့နားထောင်ခဲ့တဲ့ရှင်ပေတုရဲ့တရားဟောချက်တွေပဲသခင်ယေရှုခရစ်တော်ဘုရားကိုပဲဥတည်ထားဖို့လိုပါလေသခင်ယေရှုခရစ်တော်ဘုရားရဲ့
အလိုတော်သခင်ရှိခိုးတော်ဖရာရဲ့ဘုန်းတော်ထင်ရှားစရာအကြောင်းအခုလို့မှာကျွန်တော်ကျမတို့ဒီလိုမျိုးကိုလုပ်နေတာပါဆိုတာဒီနေ့ရှင်ပေတုရဲ့တရားဟောချက်တမန်တော်ဝုဒ္ဓခန်းကြီးနဲ့အပိုင်းငယ်22ကနေ36မှာပါတဲ့တရားဟောချက်ကိုကျွန်တော်နားထောင်ကြရအောင်သူ့ရဲ့ရွေးချက်အင်မတန်ရှင်းတဲ့ယေရှုခရစ်တော်ဖရာသည်ဖရာသခင်ကြီးအားလာတော်သူတည်ခြင်းမှာမှရှင်ပြန်ထမြောက်တော်သူလောကကိုကယ်တင်တော်သူဖြစ်ကြောင်းလူတွေအားလုံးကိုသိမှုရအတွက်ကျွန်တော်ကပြောပြပေးမှုရအတွက်တော်ဝင်ရှိတယ်ဒါဒီကျွန်တော်ရဲ့မူလဘုဒ္ဓအလေးအမြတ်ထားရမယ့်အရွယ်ချက်ဖြစ်တယ်ဆိုတာကိုပြန်ပြီးတော့ဒီနေ့သတိပြုချက်အကြောင်းဖြစ်ပါဒါကြောင့်မလို့တမန်တော်ရှင်ဘောလို့ကသင်တို့စားတဲ့အခါမှာပဲဖြစ်ဖြစ်အိတ်တဲ့အခါမှာပဲဖြစ်ဖြစ်အဲ့လိုအသေးမွားလေးလို့တောင်မှဘုရားသခင်ရဲ့ဘုန်းတော်ကိုကြင်ရှားစေပါဘုရားသခင်ရဲ့နာမတော်ကိုရှုတ်ချကြမဖြစ်ပါစေနဲ့လို့ကျွန်တော်တို့သတိပေးတာဖြစ်ကြောင်းကျွန်တော်ပြန်လဲအောင်မြင်တရားပြီးတဲ့အခါမှာဒီတစ်ခါမှာတော့ပြတမန်တော်ကိုသူခန်းကြီးနဲ့အပိုင်းငယ်22ကနေ36ဗမာတို့ဤရှင်ပေတုလာယေရုရှလင်မြို့ဝိမာန်တော်မှာဟောကြားခဲ့တဲ့တရားဟောချက်ကိုနားထောင်စဉ်းစားပြီးအယူပဲကျွန်တော်တို့ရဲ့ဘဝတက်တာမှာလည်းပြန်လဲပြီးတော့အကောင်းဆုံးပြီးဆောင်နိုင်တဲ့အကြီးပေါ်မှာဖြစ်နိုင်ကြပါစေလို့တတ်တွန်းခေါ်အပ်နေပြီဒီတစ်ပတ်ကျွန်တော်တို့ရဲ့အစီအစဉ်ကိုဒီမှာအဘယ်ရန်ထားပါမယ်နားထောင်ခံယူပြီးဆောင်နေကြတဲ့အကြီးပေါ်မှာအရောက်ချင်းစီရဲ့တက်တာတိတိပေါ်မှာဘုရားသခင်ရဲ့ပြောရတဲ့ကောင်းကြီးမင်္ဂလာရှိပါစေ